ျွန်တော်လည်းပိုက်စာမြန်လည်းအတော်ပဲဒီမှာဒါဝတ်သားတို့ brand ambassador ခံထားကျွန်တော်ရဲ့ပချိုင်တွေကကျွန်တော်ပြိတ္တတွေနဲ့တွေ့မှာကျွန်တော်ပေါ်လာတတ်တာမျိုးဆိုတော့ထိုင်းစိန်လိုရပြေးကြပချိုင်ညာဟုတ်ဒီနေ့ကတော့ကျွန်တော်ကဒါထုံးစံတိုင်းပဲကျွန်တော်ကကား crazy တယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့တော့ဟိုအိမ်မှာ shooting လဲနားတယ်ပြင်းတာနဲ့ကျွန်တော်ဒီစမ်းချောင်းတခွင်ပေါ့ရှောက်ပြီးတော့ပတ်ကြည့်မလို့ဟုတ်ပါတော့သွားတော့ပါဦးဗျာစားရင်တော့ကြာနေ MC အဖွဲ့ကိုကြွေးရမှာဆိုလို့နောက်တာပါနောက်တာပါဟုတ်ကဲ့ပါအဲ့အခုခုလက်တလုံးဘာ shooting နေရှိနေလဲခုနက shooting နားရတယ်အခုကျွန်တော်ကပျောက်ဆုံးနေတော့အမှန်တရားဆိုရဲဇလန်တွဲလေးကျွန်တော်ရိုက်နေတာပါခင်ဗျဟုတ်ပူပူနွေ့နွေ့ဆိုရင်ဒါပြိတက်ကြီးတည်တဲ့အတိုင်းပဲဒါကျွန်တော်ရဲ့ဒီချစ်ချင်းတရားတို့ရှိရာဆိုရယ်ဇလန်တွဲလေးကိုဒါပူပူနွေ့နွေ့ကြည့်ဖို့ရှိပါတယ်ခင်ဗျဟုတ်အရင်အတွက်ဒီကားနဲ့မဟုတ်ဘူးပဲဟုတ်တယ်ကျွန်တော်ကဟိုကားရန်ယူတယ်ကားရန်ယူတယ်ကျွန်တော်အခုဒီကားဝယ်ပြီးလို့နောက်ထပ်ရပိုင်းလာပိုင်းမှာဆိုလို့ရှိရင်လည်းကျွန်တော်နောက်ထပ်ကားတစ်စီးတွေးလို့ရှိရင်လည်းကျွန်တော်အဲ့ကားကိုကျွန်တော်လဲခြင်းမြန်ရောချင်းခြင်းမြန်ရောအဲ့ဒါကျွန်တော်ရဲ့ယူသွမှုပေါ့ဒီကားကကျွန်တော်လဲထားတာဆိုလို့ရှိရင်ကျွန်တော်နလ3လလောက်ပဲရှိအောင်မယ်ခင်ဗျဟုတ်ကျွန်တော်အရင်တော့ကျွန်တော်အသက်20ဝန်းကျင်ပေါ့20 21အဲ့လောက်ကဆိုလို့ရှိရင်ကျွန်တော်ပြိုင်ကားအရင်ယူတယ်ပြိုင်ကားအရင်စီးခြင်းနဲ့ဒါပေမဲ့ကျွန်တော်ဒီနောက်ပိုင်း24 25ရောက်လိုက်တဲ့အချိန်မှာကျတော့ကျွန်တော်ကဒီကျွန်တော်ပြိသက်တွေကိုနေမှာတော့တွေ့ရတာများတယ်လေနေမှာတော့တွေ့ရတော့နေကလမ်းကိုကျွန်တော်ကအကြောင်းပြုပြီးကျွန်တော်ပြိုင်ကားစီးလို့မရတော့တဲ့ခါမှာကျွန်တော်ဒီလိုကားအမြင့်ကိုကျွန်တော်ပြန်ပြီးယူသွတ်ပါတယ်ခင်ဗျဟုတ်အချိန်လေးနဲ့ချိန်ကလိုက်ကြောင်းမရဘူး။ဟုတ်ကဲ့ခင်ဗျ။ဟုတ်။ကျွန်တော်အမှတ်တရကတော့ကျွန်တော်မန္တလေးမှာပေါ့နော်။ကျွန်တော်ပထမဆုံးအဲ့ဒီကားကိုကျွန်တော်စပြီးတော့စီးတဲ့ချိန်မှာကျွန်တော်တခါမှလည်းတယောက်တည်းမသွားဘူး။အဲ့မှာကျွန်တော်ရန်နာဘုံကြောင်းတက်နေရလေ။ကြောင်းတက်နေရအဝေးတင်ဆိုတော့ကျွန်တော်တို့အနီးကပ်ဒီတက်ရတယ်ဆယ်ရက်။တက်တဲ့ချိန်မှာကျွန်တော်ကားယူသွားတာ platform ဘေးကိုကျွန်တော်ကအဲ့ကြောင်းနေရ platform ဘေးမှာကျွန်တော် parking ထိုးတော့မယ့်အချိန်မှာကျွန်တော် lever နဲ့ brake နဲ့မနိုင်တာ။ platform ပေါ်ဒုံးဆိုပင်တပင်တက်သွားတယ်အဲ့ဒါလေးကတော့အမှတ်တရပါပဲကျွန်တော်လမ်းဖြန့်သွားတယ်ပြီးတော့ခက်တိတိပဲကျွန်တော်ကဘက်ကီယာပြန်ထိုးပြီးတော့ပြန်ဆုပ်ကြဒုံးလို့ပြန်ကြပါကားလေးကတေးသေးလေးတနာစရာလေးကားလေးကရနာဘုံကျောင်းကကျောင်းသားရဲ့ကျောင်းကိုရဲချော်ရဟုတ်လားဟုတ်တာဗောကျွန်တော်ပဲကြည်လေအာလေကမလေးတော့ plan ပြီးချော်ကြတယ်စားတယ်ကျွန်တော်ပြိသက်တွေလည်းအဲ့မှာရှိတယ်ဆိုတော့ဟိုကျောင်းဒီကျောင်းရဲ့မှာမဟုတ်ပါဘူးခုခေတ်ဒါလူငယ်ကျောင်းသူကျောင်းသားတွေတော်တော်များများဟိုပြင်တတ်စင်တတ်ကြတယ်ဝိတ္တဆာတတ်ကြတယ်ဆိုတော့လှကြပါတယ်ဟုတ်ကျွန်တော်မန္တလေးသားပါခင်ဗျ။အေးဆိုင်ကတော့ကျွမ်းပါ။အာကျွမ်းပါကျွမ်း။ဆိုင်ကဘယ်လိုမျိုးကြည့်နေလဲ။ကျွန်တော်ဆိုင်ကလမ်းတစ်ဖက်လွတ်ပြီးစီးနိုင်ပါတယ်။ဒါပေမဲ့အတုမယူပါနဲ့ Don't try this at home ။အတုမယူပါနဲ့လူငယ်တွေ။ဆိုင်ကရောကောင်မလေးတီးမစီးဘူးလား။ကောင်မလေးတွေဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဟိုကောင်မလေးရဲ့လို့တော့မဟုတ်ခင်ဗျ။ကျွန်တော်ရဲ့အမေပေါ့နော်။ကျွန်တော်အမေဟိုဘယ်သွားခြင်းနဲ့ဘာလုပ်ခြင်းနဲ့ဆိုကျွန်တော်ဆိုင်ငယ်နဲ့ live ပို့ပြပြပါတယ်ခင်ဗျ။ဟုတ်။အဲ့ဒါမေမေပဲခါဖက်ဖို့တရားပါ။ဒါပေါ်တာပေါ့ကျွန်တော်အခုယူနေတဲ့ကားကကျွန်တော်ပြိုင်ကားကိုပြန်ယူနေတယ်ဟိုဒီကားကလည်းတစည်းပေါ့နော်ကျွန်တော်ပြိုင်ကားလေးကျွန်တော်စီးကျင်သေးတယ်ခင်ဗျဟုတ်အဲ highway ရောမောင်းလားမမောင်းမြကျွန်တော် highway ကိုအဲ့လောက်ကြီးကြီးမမောင်းတယ်ဘာလို့ဆိုတော့ကျွန်တော်ကဒီဟိုမျက်လုံးဒီမျက်လုံးပေါင်ပါရှိတယ်300ကျော်တယ်ဆိုတော့ကြာကြာမောင်းလို့ရှိလို့ရှိရင်ကျွန်တော်ဒီအာယုံကြောကညောင်းလာပြီးတော့အိတ်ချင်တယ်အဲ့ချင်းနဲ့ဆိုတော့ကျွန်တော်ဦးလေးရပဲကျွန်တော်အမေရဲ့မောင်အငယ်ဆုံးပေါ့သူကပဲကျွန်တော်အကုန်လိုက်မောင်ပို့ပေးတယ်ဟိုစိတ်မချဘူးသူလည်းအကုန်လိုက်မောင်ပို့ပေးရခင်ဗျဟုတ်နေခဲ့ရမလားချမ်းခဲ့ရမလားဒီရင်ငုံဝင်ကြည့်ပါနေဟန်ဆောင်နေရမလားအစမပြေတာငါသိနေပြီတာငါလောက်ချစ်တဲ့သူလေနေရှာဖွဲ့ကြည့်ပါပြည့်တဲ့နေရာမှာအပြုံးလေးအပြုံးလေးဆိုတည်ပါဟုတ်အပြုံးလေးဆိုတာကဟိုကျွန်တော်ကခုနပြောသလိုပေါ့နော်ဟိုဒါပြိသက်တွေနဲ့တွေ့တိုင်းကျွန်တော်ဖော်ဖော်ရွရွဆက်ဆန်နေဟိုကျွန်တော်ဖော်ဖော်ရွဆက်ဆန်နေသူတို့နဲ့ရင်းနှီးနှီးဆက်ဆန်နေဆိုတော့ဒါကျွန်တော်သူတို့နဲ့တွေ့တိုင်းပြုံးနေဖြစ်တယ်အများန်းနေပါပြုံးနေဖြစ်တယ်ဆိုတော့ဟိုဒါကျွန်တော်အများန်းပြုံးနေတဲ့ဒါအပြုံးမင်းသားလေးဆိုပြီးတော့ခေါ်ကြပါတယ်ဟုတ်ထိုင်နေလို့တတိထားမိကြရဲ့ဟုတ်အပချမ်းရအလှဆုံးလားဆိုတော့ဟိုကျွန်တော်ပေါ်ထားတဲ့ပြိတ္တတွေမြင်တာတော့ဘယ်လာမလဲအဲလေကိုကိုကိုအလှဆုံးစိတ်ပိုင်းပြောပါဆိုရင်ဘယ်စိတ်ပိုင်းလို့ခံ
ပချိုင်လေးပါပဲပချိုင်လေးအောက်မှာမိကြီးဘယ်နည်းအောင်လဲတော့အကျွေးကြပြီးတော့ဟဲ့ပြောလို့ရအောင်အကျွေးကြတယ်လို့တော့မဟုတ်ပါဘူးဒါပြိသက်တီကတော့အမြဲပြောပါတယ်ဟိုတနတ်တာတနတ်ကလည်းလူကိုသိနေနိုင်တာမဟုတ်ပါဘူးတဲ့ပချိုင်ကလည်းလူကိုသိနေသိနေနိုင်ပါရဲ့ဒါပေမဲ့လည်းလေဟိုကျွန်တော်ပြိသက်ကြီးကိုကျွန်တော်အဲ့လိုမျိုးကြီးတင်မတတ်ချင်ပါဘူးခင်ဗျာဟိုကျွန်တော်ဟိုတရိုးရိုးတာမန်လေးချစ်ပေးနေရဆိုရင်ပဲကျွန်တော်ဂျင်းနေပါပြီအခုကတော့ဒါကျွန်တော်ရဲ့ဒါ favorite အစားအစာရေးတစ်ခုဖြစ်တယ်ဒါဝက်သားတို့ထိုးဆိုင်ကိုရောက်နေတာပါဝက်သားတို့စဉ်းစားမယ်ခင်ဗျာလိုက်ခဲ့ပါဦးကဲပြည်တဲ့ကြီးရောက်ပါပြီကျွန်တော်လည်းဗိုက်စာနေရတဲ့အတော်ပဲဒီမှာဝက်သားတို့စားပါအောင်ဒါလေးဒီမှာရေးထိုက်စားလေးရပါရဲ့စားပါဆိုတော့တချောင်းဘယ်လောက်လဲ50ပါ30ကျော်ရ20ကျော်နေရပါခင်ဗျာ။အော်အဖြောင်း50တဲ့50ဆိုတော့ဒါလေးရလဲအဖြောင်းလေးဆိုတော့50တန်နေ။ရှာလေးရှိလားရှာလေးလီးပေးပါဦး။နောက်တမနော်။ဒါဆိုရင်30ချိုးလား20ချိုးလား20ချိုးဒါဆို200တဲ့20ချိုး။ဒါဝတ်သားတို့ brand ambassador ခံထားကျွန်တော်နော်။ရတယ်လေမင်းကြီး။ပြီးကျွန်တော်ဈေးစစ်မယ်လေနော်။ရပါလေ။จ้าทุบๆๆๆเนี่ยจนว่าคุณน่ะเปียวชิงๆแกๆสะๆปุ๊บๆนุ่ยๆอ่ะยังใจเลยจอมบ้ารู้สู้เบไซแมนนี่คงใจเลยไม่ยอมโหลว่าอฉินนี่ขัดไปจอมไซนี่ขัดมาจอมไซได้ไปแหละปฏิบัติจริงแหละကြုံရင်ကျွန်တော်နဲ့အတူလာစားပါအောင်ခင်ဗျာတော်တာစကားလက်ဆောင်ဆိုရောစကားလက်ဆောင်ကတော့ဒါပြိသက်ကြီးကိုဟိုကျွန်တော်ရဲ့ပြိသက်ကြီးပေါ့နော်ဟိုကိုစိတ်ချမ်းသာအာပြီးတော့ကိုစိတ်ချမ်းသာချမ်းမာစွာနဲ့ဟိုနေ့ရက်တိုင်းကိုဟိုဖြတ်သန်းနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျာအားလုံးပဲတော်တာ